ဒီနေ့သင်ကြားပို့ချပေးမယ့်သင်ခန်းစာမှာအသုံးလိုတဲ့ပုံကိုစခရှော့ယူကြရအောင်ခုဖုတွေ့ရတဲ့ဖျားပုံတော်ကိုစခရှော့ယူလိုက်ပါစခရှော့ယူပြီးလို့ရှိရင် Photoshop software ကိုဖွင့်မယ် File Open ပုံတော်ကို select မှတ်လိုက် Open ကိုနှိပ်လိုက်ပါဒီမှာပုံတော်ရလာပြီနော်ဒီမှာတော်လေးခံနေတော့တစ်ပတ်ကလေးနှိပ်လိုက်ပါတော်လေးကိုဖျောက်လိုက်ပါမယ်ဒီပုံတော်ရဲ့နောက်မှာအမဲရောင် background ရှိတယ်ပေါ့နော်အဲ့ဒီလိုအယောင်တူ background တွေကိုတစ်ချက်တည်းဖြည့်ကျင်တယ်ဆိုလို့ရှိရင် magic isa 2ကိုသုံးရပါတယ် magic isa 2 yo isa 2ရဲ့အောက်မှာကွဲနေပါတယ်တစ်ချက်ကလေးနော်ဒီအောက်မှာ magic isa 2ဆိုရှင်နော်တစ်ချက်ကလစ်ပြီးတော့ဒီအမဲရောင်မှာတစ်ချက်ကလစ်လိုက်ပါဟောခုလိုအမဲရောင်လေးပျောက်သွားပါပြီခုတစ်ခါဒီဖျားပုံတော်ကို select မှတ်မယ်ပေါ့နော်အဲ့လို select မှတ်မယ်ဆိုလို့ရှိရင် keyboard ကနေ control key ကိုလက်နဲ့ဖိတာပါဒီပုံတော်မှာတစ်ချက်ကလစ်လိုက်ပါခုလိုမျိုး select ဝင်ပါပြီနော်အဲ့လို select ဝင်တဲ့အချိန်မှာဒီဘက်က arrow key လေးနဲ့ကိုရွှေ့ခြင်းတဲ့နေရာလေးကိုရွှေ့ရဖျားပုံတော့ဥစဉ်တော့အလဲတက်တက်ထားခြင်းအလဲတက်တက်ထားခြင်းတို့ဒီအလဲကနေမြင်းတစ်ချောင်းယူလိုက်ပါမယ် guideline တစ်ခုပေါ့နော် view ထဲဝင်လိုက်ပါ new guide ဆိုရှင်တော့အဲ့တော့တစ်ချက်လိုက်ပါဒီမှာ new guide box လေးမှာအပေါ် horizontal ပေါ့နော် horizontal ဆိုတာဒီလိုအတန်းလိုက်မြင်းကိုပြောတာပါ vertical ဆိုတော့ဒီလို down လိုက်မြင်းကိုပြောတာပေါ့နော်ဆိုတော့ vertical ကိုရွေးထားမယ်ဒီ position မှာ 50% လို့ရရနော် 50% 50 ရာခိုင်နှုန်းဆိုတော့အလဲတက်တက်ဖြစ်သွားမှာပေါ့နော် okay ကိုနှိပ်လိုက်မယ်ဒီမှာအလဲတက်တက်မြင်းချောင်းရတယ်ပေါ့နော်ဖျားပုံတော့အလဲတက်တက်ရောက်သွားအောင် arrow key နဲ့ရွှေ့ပါမယ်အလဲကွက်တိကျသွားပြီနော်ဒါဆိုရင်ဒီအပေါ်ကမြင်ရမလို့တော့ပါဘူးမြင်မလို့တော့ဒီအပေါ်တစ်ချက်ကလေးမဲ့ဒီအပေါ်မှာ show guide ဆိုရှင်တော့အဲ့ဒီ show guide ကအမှန်ချက်ကိုဖြုတ်လိုက်ပါမယ်ဒါဆိုမြင်းပြောက်သွားပြီ select ကိုဖြတ်ဖို့တော့ control D select လည်းပြောက်သွားပြီပေါ့နော်ဒီပုံမှာဥစဉ် layer တစ်ခုခေါ်လိုက်ပါမယ်ဒီမှာ layer တစ်ခုရလာပြီနော်ဒီပုံတော်ကိုကြီးမယ်ပေါ့နော် set ကိုတစ်ချက်နှိပ်လိုက်မယ်ခုလိုမျိုး zoom 2ဖြစ်သွားတဲ့အချိန်မှာပုံတော်မှာတစ်ချက် click မယ်ပေါ့နော်ခုလိုပုံတော်ကြီးသွားပြီ space bar ကိုဖိမယ်ဒီလိုမျိုးဆွလိုက်မယ်ဒီဘောနဲ့ပုံစံ swipe တဝိုင်းဝိုင်းညင်ပါတယ် swipe ဝိုင်းညင်တော့ဒီဘက်ကနေပြီးတော့ဥစဉ်တော့ elliptical mark ကိုရွေးထားမယ်ခလက်ကောင်မောက်ကိုထားပါနော် keyboard ကနေပြီးတော့ alt နဲ့ shift ကိုဖိထားပါနော်ဖိထားလိုက်ပါအလဲကောင်ကနေပြီးတော့ဥစဉ်တို့ swipe တစ်ခုဆွဲလိုက်ပါမယ်သူကအဝိုင်းလာနော်ကွက်တီနေထားလို့ရလို့ရှိရင် mouse ကိုအရင်လွတ်ပါလွတ်မှ keyboard ကိုလွတ်ပါဒီ swipe ကိုလည်း arrow key နဲ့လိုချင်သလိုပြင်လို့ရတယ်ပေါ့နော်ဒီ swipe နဲ့မှာဥစဉ်တို့ကဆေးရောင်ဖြည့်ပါမယ်ဆေးရောင်ဖြည့်ဖို့အတွက်ဒီဘက်က gradient 2ကိုရွေးထားပါဒီအပေါ်မှာဆိုလို့ရှိရင်ကိုကြိုက်တဲ့အရောင်လေးထည့်ရအောင်နော်ဒီအရောင်လေးမှကိုကမကြိုက်သေးဘူးကိုတိုင်းဖန်တီးကျင်တယ်ဆိုရင်ဒီအပေါ်ကွက်ကလေးကိုတစ်ချက်လိုက်ပါခုလိုမျိုးပေါက်ကလေးပေါ်လာပေါ့နော်အဲ့ဒီမှာဒီမှာအရောင်လေးကိုရွှေ့ကျင်သလိုရွှေ့ပြီးရွှေ့လို့ရတယ်ပေါ့နော်တော့ပါပြီဒီတိုင်းပဲ okay နှိပ်လိုက်တော့မနော်ဒီအလဲတက်တရားနေပုံစံတို့ဒီဘက်ကိုဆွဲမှာပေါ့မဆွဲခင်ဒီမှာအလဲကနေပြီးတော့ဒီဘက်ကိုပြန်ပွားတဲ့ပုံစံမျိုးဖြစ်စေခြင်းတဲ့အတွက်ဒီမှာအကွက်ထက်ရဒီအလဲကနေပွားတဲ့ဟာကိုရွေးထားမှာနော်ရွေးထားလဲပြီးတော့ဒီကမောက်ကလေးနဲ့ဖိတယ်ပေါ့ဒီလိုမျိုးဆွဲလိုက်ပါကလို့စဝိုင်းရမှာနော်ဒါလေးကိုမညီသေးဘူးဆိုလို့ရှိရင်နောက်တစ်ချိန်အဲ့လိုမျိုးထပ်ထပ်ဆွဲကြည့်ပေါ့ညီတဲ့အထိစိတ်ရှည်လက်ရှိနဲ့ဆွဲပြလိုက်ပါဒါဆိုမညီသေးဘူးနော်ခုလိုညီညာလေးရပြီဆိုလို့ရှိရင် control D ဆို select ဖြောက်လိုက်မယ်နော် select ဖြောက်လိုက်ပြီးတော့ control 0ဆိုငကိုအရွယ်စားပြန်ထားလိုက်မယ်နော်ခုလိုမျိုးလေးရသွားပြီဆိုလို့ရှိရင်ဒီပုံစံမျိုးအဝိုင်းလေးနောက်တစ်ခါထပ်ပြီးတော့နောက်တစ်ဝိုင်းထပ်ယူမယ်နောက်တစ်ဝိုင်းထပ်ယူမယ်နောက်တစ်ဝိုင်းထပ်ယူမယ်အဲ့ဒီအဝိုင်းလေးစက်ကယူမှာလေယူရပြီးကမှဥစဉ်တို့ animation တွေနဲ့ဖန်တီးမှာပါ control G နဲ့နောက်အဝိုင်းတစ်ဝိုင်းထပ်ပြီးပွားလိုက်ပါမယ်ဒါဆိုအဝိုင်းတစ်ဝိုင်းရပြီနော်အဲ့မျိုးစက်ကမလုတ်ချင်တဲ့အတွက်ဥစဉ်တို့ action သွင်းပါမယ် action သွင်းဖို့အတွက် window ထဲဝင်မယ် window ထဲကနေမှာ action ဆိုရှင်တော့အဲ့ဒါချက်လိုက်ပါခုလိုပေါက်ကလေးပေါ်ရနော်နဲ့ you ကိုတစ်ချက်နေမယ် okay ဒီဘက်ကနေ record ဖမ်းမယ်ပေါ့နော် record ဒီဘက်အနီလေးဝင်နေပြီဆိုတာ record ယူနေပြီနော် control T ဒီဝိုင်းနေနဲ့ချက်မယ်အယူအဆညီပြီးအလေကဝိုင်းဖို့အတွက် alternate shift ကိုလည်းနဲ့ဖိတာမယ်နည်းနည်းလေးဆွဲလိုက်မယ်ဒီနေရာရနော် enter ခေါက် control J ဆိုနောက်တစ်ခုထပ်ပွားဒီမှာ action နှစ်ခုဝင်သွားပြီပေါ့နော် save လုပ်လိုက်ပါတော့မယ်ဒါဆိုနှစ်ခုဝင်နော်ဒီဟာကိုစက်ကမလုပ်တော့ပါဘူးဒီဘက်ကမြားလေးကိုတစ်ချက်နေပြီးတော့သူ့ဘာသူပုံလေးကစက်ကပွားသွားလိမ့်မယ်နော်ဒါဒီနေဆိုတော့ပါပြီဒီအပေါ်ဆုံး layer ကိုဖိလိုက်ပြီးအောက်ဆုံးဆွဲခေါ်ပါမယ်ဒါကို background layer ဖြစ်ဥစဉ်လို့ထားလိုက်ပါပြီ
ဒီ action bar ကမလို့တဲ့အတွက်တော့ပိတ်လိုက်တော့ပါမယ်ဒီမှာဖျားပုံတော့ဗောနော်ဖျားပုံတော့အပေါ်ဆုံးကိုတင်လိုက်ပါမယ်ဒီဖျားပုံတော့လွယ်လို့ကျန်တဲ့ပုံတွေအကုန်လုံးဖျောက်ချင်တယ်အဲ့လိုဖျောက်ချင်ဒီဘက်ကဒီမျက်လုံးလေးပေါ်မှာမောက်ကိုခဏထားဗောနော် keyboard ကနေပြီးတော့ auto လက်ကဖိတာပြီးဒီမျက်လုံးလေးပေါ်တစ်ချက်နှိပ်လိုက်ပါဒါဆိုဖျားပုံတော်လေးပဲကျန်ပြီးတော့ကျန်တဲ့ပုံတွေအကုန်လုံးပျောက်သွားပြီဗောနော်နောက်ဆုံး background တစ်ခုပြန်ဖွင့်ထားမယ်ဒီလိုမျိုးဖြစ်တယ်ဗောနော်ဒီကနေဦးဇင်းတို့ layer 1ကိုတစ်ချက်ဖွင့်ကြည့်မယ်အော်တိတ်ပြီးအရင်မထူကြအောင်နော် layer 1တိတ်မထူကြတဲ့ layer 1ကို select မှတ် delete ကိုဖြစ်နှိပ်လိုက်မထူကြတာလေးဖြစ်ပြီမနော် layer ဒီကောင်တစ်ချက်နှိပ်လိုက်ဒါဆိုနည်းနည်းထူကြနော်ဒီပေါ်တစ်ချက်နှိပ်ကြည့်ဒီ layer 2မှလည်းမထူကြအောင်နော်ဒီ layer လေးကိုတစ်ချက် select မှတ်မလိုတာလေးကို delete နဲ့ဖြစ်ပြီမယ်ဒီမှာတစ်ချက်နှိပ်ကြည့်ဒါထူကြအောင်နော်ဒါထူကြတယ်ဟုတ်ပြီဒါဆိုလှပါပြီဗောနော်ဖျားပုံတော်ပေါ်မှာ keyboard ကနေ auto ကိုလက်နဲ့ဖိဒီမျက်လုံးလေးပေါ်တစ်ချက်နေတယ်ဗောနော်ဒါဆိုကျန်တဲ့ဟာလေးအကုန်လုံးမှိတ်သွားပြီဒီဖျားပုံတော်ရှေ့မှာထိုင်ကုန်လေးတစ်ခုလိုချင်ပါတယ်ထိုင်ကုန်လေးလိုချင်တဲ့အတွက်ဒီ layer ရဲ့အပေါ်မှာ layer တစ်ခုပွားလိုက်ပါမယ်ဒီမှာ layer တစ်ဗောနော်အဲ့ဒီ layer တစ်ကနေပြီးတော့ဒီဘက်ကနေပြီးဦးဇင်းတို့ဒီ rectangular mark ကိုရွေးတာဗောနော်ပြီးတာနဲ့ဒီဘက်ကနေဦးဇင်းမောင်းနဲ့ဒီလိုမျိုးဖိဆွဲလိုက်ပါဒါနောက်ထိုင်ကုန်လေးဖြစ်မှာဗောနော်ဒါဆိုထိုင်ကုန်လေးရပြီဒီထက်မှာဦးဇင်းတို့အယောင်ဖြည့်မယ်ပေါ့ဘာယောင်ဖြည့်ခြင်းလဲဒီဘက်ကဦးဇင်းတို့ gradient တစ်ခုပဲယူထားပါတော့ဒီကနေပဲဦးဇင်းတို့ဖြည့်ခြင်းတဲ့အယောင်ပေါ့နော်အဝါယောင်လေးဖြည့်ခြင်းအဝါယောင်ပေါ့ဒီယောင်စုံလေးပဲဖြည့်လိုက်ပါမယ်ဒီအလဲကောင်းနဲ့ညီညာဖြည့်အောင်ဖြည့်မယ်ဆိုလို့ရှိရင်ဒီဘက်ကတော့ပေတံလေးယူပြီးတော့ဖြည့်တာကောင်းတယ်ဒီဘက်ကလည်း ruler ကိုယူလိုက် ruler နဲ့ဒီဘက်ကမြင်းလေးတစ်ချောင်းဆွလိုက်အဲ့ဒီမြင်းနဲ့ညီညီအပေါ်ကနေပေါ့ဖိလိုက်ပေါ့နော်ဖိလိုက်ပြီးအဲ့ဒီမြင်းအတိုင်းလေးအောက်ကိုဆွဲလိုက်ပါမယ်အခုလိုမျိုးအယောင်လေးတစ်ခုပေါ်လာနော်အဲ့ဒါဆိုဒီဘက်ကလောဆယ်ဒီဘက်အဝိုင်းကိုယူထားလို့နော်ဒီဘက်ကနေပြီးဒီအလဲတန်းလေးပြောင်းလိုက်ပါမယ်ပြောင်းလိုက်ပြီးတော့ဒီလိုမျိုးထပ်ဆွဲလိုက်မယ်အခုလိုမျိုးမြင်နေလေးရပါပြီ control D ဆို select ဖြောက်လိုက်တော့မယ်ဒီကမြင်းကိုမလိုချင်တော့တဲ့အတွက် show guide ကို guide ကိုဖြောက်လိုက်မယ်နော်ဒါဆိုရင်ဒီမှာဒီနှစ်ပုံရပြီနော်အောက်ဆုံးဆွဲကြည့်လိုက်ဒီကတစ်ပုံယူလိုက်အခုလိုမျိုးလေးပေါ်မှာပေါ့ဒီပုံလေးစပြီး animation လုပ်တော့မယ် window ထဲဝင်မယ် window ထဲဝင်တယ်ဒီမှာ animation ကိုတစ်ချက် click လိုက်မယ်အောက်မှာ animation ပေါ်လိုက်ပါနော်ဒီပထမဆုံးအကွက်ကအခုလိုမျိုးမြင်ရတဲ့အတိုင်းပေါ်မှာပါဒုတိယအကွက်ကိုဦးဇင်းတို့ဖန်တီးဖို့တော့ဒီဘက်ကနယူကိုတစ်ချက်နေပါနယူကိုတစ်ချက်နေပြီးဒီဘက်ကမျက်လုံးလေးတစ်ခုဖွင့်လိုက်ပါဒါဒုတိယပုံနော်နယူကိုတစ်ချက်ခေါ်အဲ့ဒီပုံပေါ်မှာဖန်တီးဖို့တော့ဒီဘက်ကသတိကိုတစ်ချက်နေလိုက်ဒါဆိုတတိယပုံအဲ့လိုစက်ကဒါကောင်းအောင်ဆက်လုပ်မှာပေါ့နော်ဒါဆိုရင်ပုံလေးအကုန်လုံးရသွားပါပြီကဲဒီဘက်ကဦးဇင်းတို့ဒီဘက်ကခလက်ကောင်မှာ play ဟိုတစ်ချက်နေကြည့်တော့နော်ဒီမှာဖျားပုံတော်တွေကရောင်ကြတော်လေးလွတ်လာပါပြီခဏရက်လိုက်မယ်ဒီထက်ဦးဇင်းတို့ဖြတ်ချင်တဲ့ဟာရှိတယ်ဆိုတော့ဒီမှာ10ကိုဖြတ်ချင်10ကို select မှတ်ဒီအောက်မှာဒီမှာ delete ရှင်နော်အဲ့တော့တစ်ချက်လိုက်ပါ okay နဲ့ yes နဲ့လိုက်ပါနော်ဒီမှာ10တပုံပြတ်သွားပြီ control z ဆိုပြန်ဖော်ပါဒီပုံအားလုံးကိုဦးဇင်းတို့ဒီမှာခုအတိုင်းတစ်ချက်ကြည့်လိုက်ဒါမြန်နေသေးတယ်ပေါ့နော်ဒီအောက်ကလေးတွေမှာဒီမှာ0 second ဆိုဒီမှာအောက်မှာသူ့ကြာချိန်ပါတယ်ပေါ့နော်အဲ့လေးတွေဦးဇင်းတို့ပြောင်းလို့ရပါတယ်တပုံချင်းစီဦးဇင်းမပြောင်းမအောင်အားလုံးပြောင်းမှာပေါ့နော်ဒီပုံတစ်ချက်ရင် select မှတ် keyboard ကနေ8ကိုဖိတာနောက်ဆုံးပုံတစ်ပုံမှတ်လိုက်ဒါဆိုအကုန်လုံး select ဝင်နော်အဲ့ဒီမှာဦးဇင်းဒီမှာ0ကနေလဲပြီးတော့ 0.1 ကိုပြောင်းလိုက်မယ်ပြောင်းလို့ဒီမှာစလို့ကြည့်အောင်ဒီနေနော်ဒီမြန်တော့နည်းနည်းလေးသူ့တဲ့ကြာချင်းသေးလို့ရှိရင်အကုန်လုံး select ပြန်မှတ်မယ်keyboard ကနေ8ကိုဖိတာတပုံမှတ်လိုက်မနော်မှတ်ပြီးအောက်ကနေ0.1အနေလဲပြီးတော့0.5ကိုတစ်ချက်မှတ်ထားလိုက်မနော်ဒါကြတာနေသွားနော်တစ်ချက် select မှတ်8ကိုတစ်ချက်ဖိတာဒီကောင်ကိုဘာလောက်ထားမလဲဆိုလို့ရှိရင်နိုးပဲထားလိုက်မနော်ဒါဆို0ဖြစ်အောင်ပေါ့ကဲပြန်ကြည့်မယ်အခုရောင်ကြည့်တော့တွေကကွန်ပျူတာမြန်လာပါတော့ဒါဆိုပို့ပြီးတော့ကြည့်ကောင်းသွားမယ်ဒီဘက်မှာ forever ဆိုတော့ကွက်ကလေးကိုကြည့်နော်အပေါ်မှာ once ဆိုတာဒါတစ်ချိန်ပေါ့တစ်ချိန်နဲ့သွားမှာပါဒီမှာ check လိုက်လိုက်မယ်တစ်ချိန်ပြီးတိုင်းရက်သွားမှာနော်ဥစဉ်တစ်ခါသွားမယ်3 times ဆိုတာ3ချိန်ပေါ့ play ကြည့်လိုက်ပါတစ်ချိန်2ချိန်3ချိန်3ချိန်ပြီးတိုင်းသူကသူရက်ပါနော်
ဒီအောက်မှာဆိုရှင် forever ဆိုတော့သူကမရက်တော့သူကတောက်လျှောက်လို့မနော်အားသားတဲ့ဝင်လိုက်မယ်အားသားတဲ့မှာကိုယ့်ဘက်ကိုကြိုက်တဲ့အချိန်ကြီးသတ်မှတ်လို့ရတယ်ဥစဉ်9လို့ရေးလိုက်မယ်နော်ဒါဆို9ချိန်အလုပ်လုပ်လို့မှာ okay နေလိုက်မယ်ဒီဘက်က play နေလိုက်မယ်နော်1ချိန်2ချိန်3ချိန်4ချိန်5ချိန်နော်ဒါကိုကတော့ဥစဉ်လို့ဒီ forever ပဲထားလိုက်ပါမယ်ဒါမရက်ဘူးပေါ့နော်စက်ကလုပ်နေမှာပေါ့အော်ဘီဒါဆိုရင်ဥစဉ်လို့ဖန်တီးထားတဲ့ animation နဲ့ပုံလေးတစ်ပုံရပါပြီဒီပုံဥစဉ်လို့ save တော့မယ်နော် file ထဲဝင်မယ် file ထဲကနေလည်းပြီးတော့ save for work and device ဆိုရှင်နော်အဲ့ဒါကို check လိုက်ပါခုလိုမျိုးပေါက်ပေါ်လာတယ်အဲ့ဒီထဲမှာဆိုရင်ဒီမှာအပေါ်မှာ GIF ကိုရွေးထားမှာနော် GIF ကိုရွေးပြီးလို့ရှင်အောက်ကနေပဲ save ကိုနှိပ်လိုက်ပါခုလို download box လေးပေါ့နော် file နဲ့ကိုပေးချင်တဲ့အမည်ပေးပါဥစဉ်ဘာမှမပေးလို့နော်ဒီမှာ format မှာကြာလို့ရှင်image only တဲ့ဒီမှာရွေးထားတယ်မဟုတ်လားဥစဉ်ကတော့ image only ပဲရွေးပါမယ်အခြားတွေရွေးလို့ရပါတယ် save ကိုနှိပ်လိုက်မယ်ဒါဆိုရင်ပုံတော်တစ်ပုံရပါပြီခဏပေးလိုက်မယ်ဥစဉ်ကတော့ save ထားလားဘယ်ထဲမှာ save ထားလဲဆိုရှင် document ထဲမှာ save ထားတယ် document ထဲဝင်လိုက်နော်ဒီပုံတော်လေးကိုတစ်ချက် clip ကြည့်လိုက်ပါအော်ပုံတော်ကရောင်းကြည့်တော့လေဒီမှာလွှတ်နေပြီနော်ဒီပုံဥစဉ်တို့ Facebook ပေါ်မှာတင်မြင်နေဆိုတော့ရပါတယ် website မှာတင်မယ်ဆိုတော့ရပါတယ်ဒါ website မှာတင်မယ်ဆိုတော့အရင်ဆုံးဥစဉ်တို့ကွန်ပျူတာကို internet ချိန်ထားပါမယ်ကိုနှစ်သက်ရ browser တစ်ခုကိုဖွင့်လိုက်ပါမယ်ဒီအပေါ်ကဘားထဲမှာ GIMPHY လို့ရေးလိုက်မယ်နော်ပြီးတော့ enter ခေါ်လိုက်ပါမယ်ဒီမှာ GIMPHY ဆို website လေးတစ်ခုပေါ်လာပြီပေါ့နော်အခြား animation လုပ်တဲ့ website တွေလည်းရှိပါတယ်ဒီ website ကပေါ်ပါတဲ့အတွက်ဥစဉ်ဒါကိုရွေးလိုက်တာပါဒီပေါ်မှာ click လိုက်ရမယ်ပေါ့နော်ခုလို website ကိုရောက်တဲ့အခါမှာဥစဉ်တို့ကတော့ဖန်တီးထားတဲ့ပုံကိုဒီမှာ upload လုပ်ပေးရပါမယ်ဒီမှာ upload ဆိုရှင်တော့အဲ့ဒါတစ်ချက်click လိုက်မယ်ဒီမှာ browse your file နဲ့အဲ့ဒါရှိတော့အဲ့ဒီပုံမှာတစ်ချက် click လိုက်ပါမယ်ဥစဉ်တို့ဖန်တီးထားတဲ့ပုံကို select မှတ်မယ် open နှိပ်မယ်ခုလိုမျိုးပုံပေါ်လာပြီနော်ဒီမှာ upload to GIMPHY ဆိုကျွန်တော်အဲ့ပေါ်တစ်ချက် click လိုက်ပါမယ်ဒါသူ upload လုပ်နေပါပြီခဏစောင့်ပြလိုက်ပါဟောမှာပုံတော်လေးပေါ်လာပြီနော်ဒါဆိုရင်ဦးဇင်းတို့ပုံတော်ကိုဒီမှာ link ယူလို့လည်းရတယ်နော် copy link ဆိုတာရှိတယ် Facebook မှာတစ်ခါလေးတင်ချင်တယ်ဆိုရင်တော့ဒီအောက်မှာ Facebook လေးရှိတယ်ပေါ့နော်ဒီ Facebook ပုံတစ်ချက် click လိုက်ပါအရင်ဆုံးတော့ဒီ browser ထဲမှာကို Facebook ကတွင်းထားမှာနော်တွင်းမထားရင်တော့မရအောင်အဲဒီမှာဆိုရင်ဒါဦးဇင်း Facebook ထဲရောက်ပါပဲဒီဘက်မှာဆိုရင် post to Facebook ဆိုရှင်နော်အဲ့ဒါတစ်ချက် လိုက်ပါမယ်ဒီပုံလေးကဥစဉ် Facebook ကောင်မှာတင်ပြီးတော့ပါပြီဒီမှာဥစဉ် Facebook ကောင်တွေဝင်လိုက်ပါမယ်ဥစဉ်တင်ထားတဲ့ပုံလေးပေါ့နော်ဒီမှာ check လေးလို့ကြည့်လိုက်ပါဟောမှာရောင်းကြည့်တော့လေလွတ်နေလဲဖျားပုံတော်လေးကိုတွေ့ရပါပြီဒီနည်းနဲ့ဥစဉ်တို့ပုံအရှင်တွေဖန်တီးလို့ရပါတယ်ဒီနေ့သင်ခန်းစာကိုတော့ဒီမှာပဲရက်လိုက်ပါမယ်မနေ့ဖန်ကြမှာဥစဉ်သင်ခန်းစာအသစ်ကိုဆက်လက်တင်ပြပေးပါမယ်